ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဆယ်လီပေါ်ချန်နယ်ရနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ရှင်ပရိသတ်များရှင်အခုတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ဂျပန်မှလေအလားထင်မှန်ရလောက်အောင်ဆွဲဆောင်မှုရှိရှိလေးချစ်စရာကောင်းလို့နေနေနွေတန်လီထုံးအကြောင်းပဲဖြစ်ပါတယ်လူငယ်ပရိသတ်တွေကြားမှာရေပန်းစားနေမော်ရယ်တရုတ်ဆောင်နွေတန်လီထုံးကိုတော့သိကြမယ်လို့ထင်ပါတယ်နော် ကိုရီးယားမင်းသမီးတယောက်လို့အသားရေဖြူဝင်းချုံမှုပြီးတော့အပြောင်းလဲရွေနဲ့အမြဲဖက်ဆောင်နိုင်သူလေးဖြစ်ပါတယ်ချစ်ဖို့ကောင်းတဲ့အပြုမူလေးတွေကြောင့်ယောက်ျားလေးပရိသတ်တွေသားမကမိန်းကလေးပရိသတ်တွေကပါဝင်းရံအားပေးလျက်ရှိတာဖြစ်ပါတယ်နွေထားလီထွန်းဟာပရိသတ်ကြီးနဲ့အဆက်အသွယ်မပြတ်ရအောင်လူမှုကွန်ရက်ဆမင်းနာတစ်ခုဖြစ်တဲ့ Facebook ပေါ်မှာသူမရဲ့လှောက်ရှားမှုအမျိုးမျိုးကိုအစဉ်အမြဲဖော်ပြပေးလေးရှိတာဖြစ်ပါတယ်အခုလည်းပို့စ်လေးတွေပေးရင်ပြည်ပြည့်စုံတဲ့သူမရဲ့အလှတရားတွေပေါ်လွင်နေတဲ့အမိုက်စာအလှပုံရိပ်တွေကိုဖော်ပြထားတာတွေ့ရပါတယ်ပုံတွေတိုင်းကဆွဲဆောင်မှုရှိလို့နဲ့အလှတရားတွေကြောင့်ပရိသတ်တွေအချစ်ပူစီမှာတော့အမှန်ပဲဖြစ်ပါတယ် ပရိသတ်တွေအားလုံးကအနုပညာသတင်းလေးတွေကိုပေါ်ပေါ်ပါပါလေးကြည့်ကြနေဆိုရင်တော့ကျမတို့ရဲ့ဆယ်လီပေါ်ချန်နယ်လေးကို Subscribe နဲ့နှိပ်ခဲ့ပေးသွားပါအောင်ရှင်အားလုံးနဲ့ Notification Video လေးမှာပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်